American Piran Zuma, Mini Noemba, she and Igalote, the Maratha Tamwe, Lutone, Pine, Ocho, Yukaupwe, Yaladui, Tipivine Traponirama, Democratne, Republican Party, Niasalon, a Jane, Pinibari, Amya Kamandalu, Alutoma, a Daika, Republican, we Lamume, so ye. Yama Yima, Tucha Mumshi, we met Ukraine, Decha, Kapahi, Akisari Maro, Yaika Muri, Shinai Nelo. Burmese American Alliance Okata Union Tanga view go Piovari. A good tomorrow, you then told in a chain tea, you cup where yellow to a teacher, Matia, Divi Mele, Outlook Doma, Republican, Lamo Nime, Shibiro, a tello tomorrow, Democrat, Piami, Tacho Nime, Ala, Larry, Shirelule, you cup where Sanji Duriga, Kamanjavari, a be song of Benjina, Timpia Bivashi. ဒီနှစ်ပြုတ်လောက်တဲ့သမရတက်တန်းဝက်လွတ်တော်ရွေးကောက်ပွဲမှာထူးခြားမှုတွေရှိတယ်လို့အမေရိကန်တွေအတွက်သမိုင်းဝင်တဲ့ရွေးကောက်ပွဲတစ်ခုဖြစ်တယ်လို့မြင်ကြောင်းကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုဘေးအေရီးယားကဘာမစ်အမေရိကန်အလိုင်းယန့်ဥက္ကဋ္ဌဥညွန့်တန်းကဗီအိုအေကိုခုလိုပြောပါတယ်ဒီစီးဝါးရေးပေါ့နော်အမေရိကန်ကစီးဝါးရေးလဲတော်တော်လေးဟိုအာရုံစိုက်ပါတယ် စီဝါးပေါ့နော်သူတို့ဟဲလ်အင်ရှူရန့်ဈေးကြီးရတယ်ဟုတ်လားပြီးတော့တက်စီဈေးကြီးရတယ်တစ်ဖက်ကလည်းအာကဘာကြီးမှလည်းအရေးကြီးတဲ့ဖြစ်ရတယ်တော်တော်လေးဖြစ်နေတာရှိတယ်ပြီးခဲ့တဲ့ဘိုင်ဒန်နဲ့ထရမ့်ကိစ္စတော့လည်းဒီမိုကရေစီတစ်ခုလုံးအမေရိကန်နိုင်ငံရဲ့ဒီမိုကရေစီစောင့်တစ်ခုလုံးပြိုလဲလို့နေပါဖြစ်လာတယ်ရှိတယ်အဲ့ဒါတွေကိုအခြေခံပြီးတော့လည်းဘိုင်ဒန်ကလည်းမကြာခဏ
ပြန်ပြီးတော့အာဏာရခဲ့အထူးသဖြင့် Republican တွေရရင်ပေါ့နော်။ဥညွန်တန်းဟာ American ပြည်ထောင်စုမှာနှစ်ပေါင်း30ကျော်နေထိုင်နေသူလည်းဖြစ်ပါတယ်။သူနေထိုင်တဲ့ California ပြည်နယ်မှာတော့ Democrat Party ဘက်ကအရင်အတိုင်းပဲအနိုင်ရနေတယ်လို့ပြောပါတယ်။လက်ရှိမှာတော့မဲရီရေးတွက်နေစေမဲယုံတွေရှိနေသေးတာမို့လွှတ်တော်မှာဘယ်ပါတီလွှမ်းမိုးမလဲဆိုတာအတိအကျပြောလို့မရသေးကြောင်း AP သတင်းဌာနရဲ့နိုင်ငံရေးဆိုင်ရာသတင်းတောက် Matt Kinnard ကပြောပါတယ် At this point we're not sure exactly who's going to be in control အခုချိန်မှာတော့အောက်လွှတ်တော်ဒါမှမဟုတ်အထက်လွှတ်တော်ကိုဘယ်သူကချုပ်ကိုင်မလဲဆိုတာအတိအကျမသိရသေးပါဘူးမဲယုံတွေမှာမဲရီရေးတွက်နေစေရှိပါသေးတယ်လွှတ်တော်နေရာလုံးမှာဘယ်ပါတီကအနိုင်ရမယ်ဆိုတာကျမတို့အတိအကျဆုံးဖြတ်လို့မရနိုင်သေးပါဘူး။ဒါပေမဲ့တစ်ဖက်မှာရှင်းရှင်းလေးလေးရှိတာကတော့လာမယ့်လွှတ်တော်တက်တန်းမှာဘယ်ပါတီပဲဖြစ်ဖြစ်နေရာအများစုရမယ်ဆိုရင်ပုတ်ကတီကပဲရမှာဖြစ်ပြီးတော့အငြင်းခုန်တွေဆက်ပြီးတော့ရှိနေမှာပါ။ပြည်ထနာကိစ္စရပ်တွေပေါ်မှာအခြေတင်ဆွေးနွေးရမယ့်အနေအထားရှိနေပါလေ။အထက်လွှတ်တော်နေရာအတွက်အကျိတ်နဲ့ရှင်ပြိုင်ခဲ့ရတဲ့ပန်ဆာဗေးနီးယားပြည်နယ်မှာဒီမိုကရက်အထက်လွှတ်တော်အမတ်လောင်းFetterman walking အနိုင်ရသွားတဲ့အတွက်ဒီမိုကရက်တီဘက်ကအထက်လွှတ်တော်မှာအများစုအဖြစ်ဆက်လက်ထိန်းနိုင်ဖို့အလားအလာများနေပါတယ်။ဒါပေမဲ့လည်း American သမ္မတတပ်တန်းဝက်မှာပြုလုပ်တဲ့လွှတ်တော်ရွေးကောက်ပွဲအစဉ်လာအတိုင်းအစိုးရပါတီမဟုတ်တဲ့အတိုက်ခံပါတီတွေဘက်ကလွှတ်တော်မှာနေရာအများစုရလေရှိနေတော့အောက်လွှတ်တော်မှာ Republican တွေဘက်ကလွှမ်းမိုးနိုင်ဖို့ရှိနေတဲ့အခြေအနေနဲ့ပတ်သက်လို့ဥညွန့်တန်းရဲ့သုံးသပ်ချက်ကတော့မြမအရေးမှာတော့ဟိုအများကြီးထူးခြားလာမှလို့အခုတော့မထင်ဘူး။ဘာလို့အမေရိကန်လည်းအခုချိန်မှာအခုလိုသူလုံနိုင်လာတဲ့ဆိုင်ရင်သူလုံနိုင်တိတ်မရှိဘူးလို့အခုလိုသုံးသပ်တယ်ကောညီမရဲ့။အခုချိန်ကြီးက MOG ကို sanction မလုပ်သေးဘူး။ဟုတ်လား။ဟိုအခုထက်ဒီလဲလွှတ်တော်နှစ်ရက်လုံးကဘာဥပဒေမှတစ်ခုမှပြဋ္ဌာန်းတာမရှိသေးဘူး။ဟိုဟိုနိမစ်မက်ကွန်နဲ့ကြိုးစားမှုကြောင့်ဖြစ်တဲ့ NDA တဲ့မှာမြန်မာနဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့နှစ်ကုန်ပိုင်းကထည့်လိုက်တာကြီးတစ်ခုပဲရှိတော့နော်။ဒါပေမဲ့အဲပါတီကဒီပတ်ပတ်ဟိုနေမှာကွန်ဂရက်ပေါ့နော်ကွန်ဂရက်ဆိုအထက်လွှတ်တော်နဲ့အောက်လွှတ်တော်မှာတစ်ခုခုကဒီတခြားအာဏာမရတဲ့သမ္မတမဟုတ်တဲ့ပါတီတွေရောက်သွားပြီဆိုအမေရိကန်ဆိုရဟိုအုပ်ချုပ်ရတယ်တော်တော်ကိုကြက်တယ်ဒီဖြစ်တယ်ဘာလို့ဆိုတော့ तू ကဥရီကဒီလွှတ်တော်နှစ်ရလုံးကထောက်အတီးပြုတဲ့အပြင်ကိုသမ္မတလက်မှတ်ထိုးရမှာ哦အဲလွှတ်တော်နှစ်ရလုံးသမ္မတကလည်းဒီမိုကရက်ဖြစ်တယ်စီနိတ်ကလည်းဆိုပါတယ်ဒီမိုကရက်ဆိုရင်အကယ်၍ဒါ house ပေါ့နော် house ဆိုအောက်လွှတ်တော်ပေါ့မြန်မာပြည်မှာဆိုရင်တော့ပြည်သူလွှတ်တော်ခေါ်တာပေါ့စီနိတ်ကတော့မြန်မာပြည်မှာဆိုရင်တော့မျိုးသားလွှတ်တော်ပေါ့နော်အာဏာမသိငင်အခြေအနေရဆိုရင်တော့ကေ house ကတော့ rebellion နဲ့လက်ထက်ရောက်သွားရင်အဓိကကပအရေးမှာဘာဖြစ်သွားနိုင်လဲဆိုတော့ဟိုမှာ ukraine ကိုခုပြပြတလာကုနေတဲ့နေရာတွေမှာအခက်အခဲဖြစ်သွားနိုင်တယ်အဲ့ဒါဆိုရင်အခု russia ကိုဒီကွာလုံးဝနေပြီးတော့အထူးဖြင့် europe မှာပေါ့နော်ဆယ်ရင်ဆိုင်နေတာ putin ရဲ့ဒီ ambition တွေပေါ့ putin ရဲ့ခြေလှမ်းတွေကိုရိုက်ချိုးနေတဲ့နေရာတွေမှာအားနည်းသွားနိုင်ပေါ့နော်
လက်ရှိမှာတော့အထက်လွှတ်တော်အမတ်အများစုဘဲပါတီဖြစ်မလဲဆိုတာကိုဆုံးဖြတ်မဲ့ပြည်내တချို့ရဲ့မဲရလက်တွေမသိရသေးပါဘူးရှင်။